မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မတ်လ23ရက်နေ့အတန်လွဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသတင်းတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ပလတ်ဝမြို့မှာရခိုင်တပ်တော် AA ကကျင့်သုံးမဲ့အုတ်ထုတ်ရေးအစီအမံတွေဟာဝင်ထုတ်ဝင်ပိုးမဖြစ်စေဘူးဂျာကာလာခူမီချင်းမျိုးနယ်စုများရေးရအတိုင်ပင်ခံကောင်စီ IKACC ကတတိပေးလိုက်ပါတယ်ဂရီနီပြည် area 90ရခိုင်နှုန်းကိုတော်လှန်ရေးတပ်ဖွဲ့တွေကထိတ်ချုပ်ထားနိုင်ပြီလို့ဂရီနီတော်လှန်ရေးအဖွဲ့တွေကထုတ်ပြန်ပါတယ်သတင်းလွှာတွေထဲမှာတော့ဂရီနီပြည်မှာအခုလက်တလောစစ်ရေးပဋိပက္ခတွေကြောင့်အရက်သားတည်ဆုံသူ100ကျော်သွားပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်မြန်မာနိုင်ငံမှာအိမ်နီးချင်းတွေရဲ့အခမ်းကဏ္ဍကိုမြို့သားညီညွတ်ရေးအစိုးရယာယီသမ္မတကဘယ်လိုမျိုးသုံးသပ်ပြောကြားခဲ့ပါတယ်လဲဆိုတာနဲ့ခရီးသွားတွေအပေါ်ဖမ်းဆီးစစ်ဆေးမှုတွေကြောင့်ခရီးသွားလုပ်ငန်းကိုဘယ်လိုထိခိုက်မှုတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့ဒီဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါချင်းပြည်နယ်ပလဲဝါမြို့နယ်မှာရခိုင်တပ်တော်၏ကျင့်သုံးမဲ့အုတ်ချုပ်ရေးအစီအမံတွေဟာဒေသခံချင်းတိုင်းရင်းသားတွေဝန်ထုတ်ဝန်ပိုးနဲ့စိုးရင်ကြောင်ကျစေတာတွေမဖြစ်စေဖို့ကြားကာလခုမီချင်းမျိုးနယ်စုရေးရာအတိုင်ပင်ခံကောင်စီ IKACC ကဒီကနေ့မတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်ပလဲဝါမြို့နယ်အတွင်းအာနာတိန်စစ်ကောင်စီတပ်ဖွဲ့ကိုရခိုင်တပ်တော်ရေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အပေါ်ရေမှန်းချက်ပန်းတိုင်တူအဖွဲ့အစည်းတရက်အနေနဲ့လေးစားစွာဂုဏ်ပြုတယ်လို့လည်းထုတ်ပြန်ထားပါတယ်ဂရီနီပြည် area 90ရာခိုင်နှုန်းကိုတွန်လိုင်းရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီးကျန်တဲ့10ရာခိုင်နှုန်းကတော့စစ်ကောင်စီထိန်းချုပ် area နဲ့တိုက်ပွဲဖြစ်ပွားတဲ့နေရာတွေဖြစ်တယ်လို့ဒီကနေ့မှာဂရီနီတွန်လိုင်းရေးတပ်ဖွဲ့အသီးသီးကပူးပေါင်းထုတ်ပြန်ထားပါတယ်တလေလုံးစစ်စင်ရေးနောက်ပိုင်းမှာတော့စစ်ကောင်စီကဆုတ်ခွာခဲ့တဲ့စခန်းပေါင်း16ခုအပါအဝင်တော်လည်ရေးတပ်ဖွဲ့တွေကနေပြီးစစ်ကောင်စီရဲ့စခန်းပေါင်း65ခုကိုသိမ်းပိုက်ရရှိခဲ့တယ်လို့ခရီးနီအမျိုးသားများကကွယ်ရေးတပ် KNDF တာဝန်ရှိသူတွေကပြောပါတယ်ဖေခုံမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စခန်း16ခုအထိအများဆုံးသိမ်းပိုက်ထားနိုင်ခဲ့ပြီးလွိုင်ကော်မြို့နယ်မှာစခန်းပေါင်း12ခုဒီမွန်ဆူမြို့နယ်မှာ73ခုဖားစောင်းမြို့နယ်မှာစခန်း9ခုဘောလခဲမြို့နယ်မှာတော့စခန်းပေါင်း5ခုရှာရောမြို့နယ်ထဲမှာစခန်း9ခုမဲဆဲမြို့နယ်မှာစခန်း2ခုနဲ့ဖရူစုမြို့နယ်အတွင်းမှာတော့စခန်း2ခုစုစုပေါင်းစစ်ကောင်စီရဲ့စခန်းပေါင်း65ခုကိုသိမ်းပိုက်ထားနိုင်ခဲ့တာဖြစ်ပါတယ်ရှမ်းပြည်ပင်လောင်းမြို့နယ်နဲ့ဖဲခုံမြို့နယ်အစတေတာနန်းတုတ်တောင်ရွာကိုတိုက်ပွဲဖြစ်ပွားတာတွေမရှိဘဲစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရက်သားနေအိမ်6လုံးပျက်စီးသွားတယ်လို့သိရပါတယ်မနေ့ကမတ်လ22ရက်နေ့ကလည်းပင်လောင်းဖဲခုံကြားတေတာဘက်မှာနမ်တုတ်တောင်ရွာကိုစစ်ကောင်စီတပ်ကတိုက်လေရင်နှစ်ကြိမ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စေခါအဆောက်အဦတချို့အပါဝင်အရက်သားနေရင်6လုံးပြက်စီးသွားပါတယ်အလားတူဖဲခုံမြို့နယ်လည်းဤကျေးရွာစေယုံကိုလည်းမနေ့ကမနေ့ပိုင်းမှာပဲစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စေယုံအဆောက်အဦတွေပြက်စီးသွားတဲ့အပြင်ဈေးကူတမှုခံယူနေတဲ့အမျိုးသားနှစ်ဦးသေဆုံးခဲ့ရပြီးအမျိုးသမီးတဦးလည်းပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့တိုက်ပွဲကြောင့်3လကျော်ကြာစစ်ဘေးရှောင်နေရတဲ့ကော့ဂရိတ်စစ်ဘေးရှောင်စခန်းတချို့စားနပ်ရိက္ခာနဲ့နေရာထိုင်ခင်းအခက်ခဲကြောင်ပြီးခဲ့တဲ့မတ်လပထမအပတ်ကစပြီးနေရက်ပြန်လာတဲ့သူတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ကူညီထောက်ပံ့မှုတစုံတရာမရရှိတဲ့အတွက်နီးစပ်ရာဖုန်ကြီးကျောင်းတွေမှာပဲဝမ်းရည်ဖြည့်ရှင်းနေရတာကြောင့်နေမြေမလုံခြုံပေမဲ့နေရက်ကိုပြန်မဲ့လမ်းကိုပဲရွေးချယ်ခဲ့ရတာလို့စစ်ဘေးရှောင်တယောက်ကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကနေဒါဝ
วดีทายทรินชานายมัดดันวยยากรีนีปีมาสีปฏิปคาอัตวนและนัจีจังเตซงในอัยตาตยาจอชิตวาบีพิบารีปลุชินีมาอัยตาริเตซงเนียบาดเลสุรากุโรมอลิมยากาซูซีทาบารีสกังสีอาณาเตปีนาบายสีปฏิปคาตรงเนจวยกันรูรีทายและแลมิตมยาเก้าอยู่ทาริสิงยากรีนีปีมาสกังสีเตยและนัจีปิแคมุจาเตซงแกอาเรอัยตาตยาตรงเซชาวเนี่ยแต่ยังยังชิดูเดียคนละสักคนละอุชินีบาร์เองดีเช่นเลยด้วยฮะก็อยู่ท่าไหนเนี่ยสิ่งต่างพี่บีมีบีมาโรดีเช่ปุ่มยานีบาร์เองเอรีเดียมาณท้องนั้นสัตว์ต้องคนในนวมบาลาสตีเอเนมาซาเดนไลเดะติลิลงสิสเยด้วยและในจีที่แม่มูจาวเตซงเขียดูมีอาซงพี่บาร์เองณท้องนั้นสัตว์ต้องคนในตันเนต้าด้วยก็อยู่ท่าเรื่องสิ่งยาและในจีที่แม่มูจาวเตซงดูโก้เสกคนละอุทิชินีบาร์เองเราต้องนั่งเสด็จคุณเอ๋ยเล่นในจีที่แม่มูจาเอ๋ยตาปีดูเตซงในสิงหาเราต้องนั่งเสด็จคุณเอ๋ยแท้นั่งซาจอบปูมยานีบีลอยกลมอยู่ในกาอันยาซงเน่คนนั่งเสด็จอู่ที่ชินีบารีสกังสิตฮะต้องเนื้อเดือนใจเปิดเดือนตะมักเอ๋ยตาชีเรนยาริโกบาเล่นในจีรินเอ็ปเจคมูริลูซองนิเกเรโลกรีนีมิวตามยากาโกยเจคแอนดีเอฟรีเน่เป็นใจยูดาวินชิตุดูกาสุบารีစကောင်စီတွေကစစ်ဖြစ်တဲ့နေရာတွေတာမကားဘူးเนาะစစ်မဖြစ်တဲ့နေရာတွေလည်းဒါလည်းနဲ့ကြီးတွေနဲ့ပြစ်တာမျိုးတွေရှိပါတယ်အရသာပြည်သူတွေနေထိုင်တဲ့နေရာတွေစစ်ရှောင်စခန်းတွေပြစ်တာတွေကတော့ဒါဒီတော်လိုင်းကာလ3နှစ်အတွင်းမှာဒါအများကြီးဖြစ်သွားတဲ့အမျိုးဖြစ်ပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုလည်းစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်နေ့စဉ်ညတိုင်းလည်းနဲ့ကြီးလေယာဉ်ဘုံကျဲမှုဒဏ်ကိုကြောက်လန့်နေရတယ်လို့စစ်ပေးရှောင်တွေကဆိုပါတယ်ဒီဒီမော်စုံနောက်ချမှာတော့ဒီလက်နေကြီးလင်းရင်နေဆိုရင်ပြပမှုတွေတော့ရှိတာပေါ့အာဘယ်လိုမျိုးတွေလဲဆိုတော့ဒီအာစစ်ကောင်စီတရားဒီလင်းရင်တိုက်ပွဲဖြစ်တဲ့နေရာကိုပဲလင်းရင်ကျဲတာတွေမလုပ်ဘဲနဲ့တစ်ခါတလေဆိုရင်ပြည်သူတွေရှေ့နေရာကိုလည်းလင်းရင်ကျဲတာတော့လက်နေကြီးတွေပြစ်တာတော့ရှိတယ်လေနော်အဲကြောင့်မလို့ဒီပြည်သူတွေကတော့ဆိုရင်ပူပန်ကြတယ်ပြီးတော့ဒီလင်းလင်းလာမဲ့အပေါ်မှာလည်းအများကြီးဆိုရင်ပြပမှုတွေရှိတယ်ပေါ့လက်နေကြီးပြစ်ခတ်တာတော့ဒီ20202023ဒီခုနှစ်ဒီမှာပြည့်တာအများဆုံးလို့ပြောလို့ရတယ်မဟုတ်လားဘာလဲဆိုတော့ဒီအချိန်မှာစစ်ကောင်စီကဒီပြည်သူတွေရှင်းနေအောင်ဒီလေးတွေလက်နေကြီးတွေဥတီတော့ပြစ်ခတ်လာတွေအများဆုံးရှိခဲ့တာတွေတွေ့ခဲ့ရတယ်မဟုတ်လားအဲကြောင့်မို့ဒီအခု2024ကတော့တိတ်မကြာရဘူးနော်တိတ်လည်းမရှိပါဘူးအာနာသိပြီးသုံးနှစ်တွင်ဂရီနီဘီမှာအရသာတည်ဆုံရတဲ့အကြောင်းရင်းတွေကတော့စစ်ကောင်စီတပ်တွေရဲ့လက်နေကြီးလက်နေငယ်ပြစ်ခတ်မှုကြောင့်ထိခိုက်တည်ဆုံရတာအများဆုံးဖြစ်ပြီးစစ်ကောင်စီရဲ့ဖမ်းဆီးတပ်ဖြတ်မှုကြောင့်တည်ဆုံသွားတာတော့ဒုတိယအများဆုံးဖြစ်ပါတယ်။ဒါရင်းအပြင်လေချောင်းဘုတ်ကျဲတိုက်ခိုက်ခံရမှုကြောင့်တည်ဆုံတာမြေမြုပ်မိုင်းကြောင့်တည်ဆုံတာတွေလည်းရှိနေပါတယ်။ Greenie B ရဲ့နေရာတော်တော်များများမှာ60မမ89မမ120မမစားတဲ့လက်နေကြီးတွေကိုစစ်ကောင်စီကအများဆုံးအသုံးပြုပြီးပြစ်ခတ်ခဲ့တယ်လို့မြေပြေတော်လာရေးရဲဘော်တွေရဲ့ပြောပြချက်အရသိရပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံရေးစီးရေးဖြစ်စဉ်တွေဟာတမိုင်းကြောင်းအရာကမ္ဘာအခြေအနေနဲ့ဆက်ဆက်နေတဲ့အတွက်အိန္ဒိယနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အံဝင်ကွင်းကျဖြစ်အောင်ကြိုးစားလှုပ်ဆောင်ဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကုစောပွေးရတင်ဆက်ပေးပါမယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စက်တင်ဘာ2024အစိုးရဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလက်ရှိလာကမြန်မာနိုင်ငံရေးကိုလှုပ်ဆောင်ရမှာအိန္ဒိယနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အံဝင်ခွင့်ချဖြစ်အောင်လှုပ်ဆောင်ကြဖို့ထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အသိတမိုင်းကိုကြည့်ရင်ဤတွေရဲ့ဖြစ်ရတွေဟာကမ္ဘာအခြေအနေတွေနဲ့ဆက်စပ်ဖြစ်ထွန်းတာကိုတွေ့ရလက်ရှိပါတယ်။ဒီခုလိုနဲ့ဆက်သစ်ရဆုံးမှာနိုင်ငံတကာရေးစင်းနဲ့ဤတွေရဲ့ဖြစ်ရတွေကိုပုံပြီးရောချက်လာတာကိုတွေ့မြင်ရပါတယ်။ဤတွေရဲ့ကိစ္စရဲ့ပြောင်းလဲဖြစ်ပေါ်မှုတွေဟာကျွန်တော်တို့ရဲ့ဒေတာတွေအင်းဒီချင်းနိုင်ငံတွေရဲ့အထွေထွေရှင်းပြချက်တွေနဲ့ဆက်စပ်နေသေးဆိုတာမမဲ့ဘူးလို့ပါတယ်။ဒေတာတွေနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အဝန်ကိုကြချက်ဆက်ပြီးလက်တွေ့ကြစဉ်းစားကြည့်မြင်နိုင်ရမယ်လို့ယူဆပါတယ်။ဒါအပြင်လက်ရှိနေဦးတော်လည်းရင်းမှာဒေသတွင်းနိုင်ငံတွေရဲ့အခမ်းအနားတွေဟာအရေးကြီးတဲ့နေရာမှာပါဝင်နေပြီးအဲ့ဒီနိုင်ငံတွေရဲ့မူဝါဒသဘောထားတွေကိုလည်းသတိပြုဖို့လိုတယ်လို့ NUG ရဲ့သမရကဆက်ပြောပါတယ်။ချန်ပီနယ်မြောက်ပိုင်းခုခံတော်လှန်စစ်အခြေအနေတွေကိုကြည့်ရင်
ยังไงกันเนี่ยข้างกันเราก็ทิ้งเช่าชาตัวยามาเพียบเลยแต่เพียงคนยังใครเป็นเนี่ยมาเสียอาณาเขตสุดเช่นมองยังเนี่ยยังใครมีงานต้นเราอยากได้ไปดูสุนัยเนี่ยกันเลยเอ็นดีว่าอินเดียเนี่ยบังกลาเทศในการตัวยังข้างกันเราก็เลยยึดจีตัวมียามาเพียบเลยไทยในการมาเลยมีมาเย็นเนี่ยปัตตานีต้นต้นแต่สุนัยพิชา ดังกูจันนรุตุมียาบาลเลยอาจารย์เพชรเสกองศิษย์ก็เสมอทางอุบลเลยกูแต่ตัวกูจูซานี่ได้จังเนื้อสัตว์เจ้าปีบะช่วยความมุ่งดีกันเลยไอ้โลกไอ้เนี่ยพี่บอกแล้วกูตัวยาบาลเลยจะเพิ่มมาด้วยนึกถึงอะไรลงกันละมาสเนี่ยเขาอยากมุ่งเจนุกูพี่ไม่ต้องนายเอาเลยจูซาจะบุลูเรลูเอ็นยูจียาตั้มได้ดูอะไรสิละกับพี่ว่าเลยจันนรุค่ะ ผู้คันตัวนั้นเสียเต็มไปหมดปีดูลุ่นเนี่ยเนี่ยและด้วยการยังเมียต้องส่งขันซานในองไว้วันอาทิตย์จะยังมาเก็บมาเลยประเด็นคัดติดตัวมาพันที่บุเนตายาวเดียวเนี่ยเฟรดดิมาร์กรีซในงานติดโอปอลายเอตคนปีอาบิจูซาจะยังมาเก็บมาเลย และชีโนยุตัวแรกคือการตัวแรกเสียหาเพียงแล้วตัวเต็มมือก็มีเนื้อบีเช่นตัวเต็มมาเช่นพี่เนี่ยมีเอาไปงาคือการตัวแรกเสียเอาเมียมือดีกว่าเมียว่าที่เต็มมีตัวแค่ยาดูและชีมาเลยยังคันพี่เนี่ยมาใจน่ารู้เมียวยี่กูและด้วยจะจำมีตัวลายบีพี่เทลูดูอัลชีลากับพี่ว่าเลยมุมพี่เนี่ยตัวงานนี้เนี่ยยังอยากกูคือตัวละจำไม่ตัวเรกูสกังสีแต่เนี่ยจะพูดเรื่องเขาเขาขันซาปามาบ้าเสียบีพันสิ่งเงินเนี่ยลูคือตัวละมือเรจ้าเส้นลาบี ยังไงหนูเอ็กซ์ตัวนี้ได้รู้ยังไงต่างเว้นสิตัวนี้เนี่ยคือเดรกับพี่จ้าบารีอันนี้สิกูรู้ตั้งแต่ช่วงนี้เอ็มมี่สังกัดเรียนไปปุ๊บทับบารีสิ่งของสิ่งหายังไงมาปุ่มเรียนมุ่ยปัสสิบากาคือตัวละกูยังพิวดาบีเมื่อกูนับไปมาโรยกวนทุกคนจะดูมั่วเจสแกนทุกคนจะปัสสิมาคือตัวละกูยังพิวเมื่อสูบีสิ่งมือเรื่องสังลาระบ้าสิ่งของสิ่งเดียวเวนี้หายังไงเดรกับทุกคนจะรู้สิ่งเรื่องนี้มา การกิจกรรมแบบว่าก็ต้องเรียนชีต้องเข้าหน้าเรียนชีนี่บ้างเลยวิธีอย่างไรก็ยังดาวน์ชีตดูดูกันสิ่งของสิ่งเดียวเวนี้ก็คิดว่าเรื่องงานนี้ทุกคนจะพามาบ้านเสียบีวิจิตรทำงานนี้เด็ดเดียวคิดได้ยาชิมูดีจัดจ้าเส้นหาเรื่องตั้งแต่ไหนกูเบียร์บ้างเลยคือว่าทุกคนรู้จักจะน้องดีมาทั้งคู่จะน้องรู้ว่าที่จะตัวรู้ใช่ไม่ต้องเรียนมาเนี่ยไม่ต้องเรียนมาจะรู้เรื่องยาวมีตัวรู้ยาวเลยแต่ไม่รู้เรื่องแล้วมาตัวรู้เส้นมันเดียว รู้ว่าเขาเรียนสูงทั้งวันเลยว่ารู้ตอนนี้ไอ้เจ้าก็ทั้งวันว่าอยู่เจ้าก็ทั้งวันว่าอยู่แล้วรู้ตอนนี้ไอ้เจ้าก็ทั้งวันว่าอยู่เจ้าก็ทั้งวันว่าอยู่แล้วรู้ตอนนี้ไอ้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 เจ้าก็ทั้ง
มีมีพี่อ่างลูกสองดาพี่ตัวลูกเงยรีสิมุ่งมาทำเป็นทวีดออกมากูเจ้าลูกดูข้าบินดาพี่เด็กลูกไปประมาณนี้ฮัลโหลตัวลูกจอมไปยังเลยลูกเว้ยจันโอ้ยซาลาเว้ยจ้ะที่นี่ลูกเข้าแค่พี่อ่างตัวนิมิโนมาเว้ยลูกตัวเราโอ้ว่าลูกเงยรีอยู่ในงานช่วงนี้เราไม่รู้ย้อนยิ่งโอ้นิมิโนว่ะจ้ะลูกเงยรีอยู่ในช่วงไปยังซาลาเว้ยลูกเข้าแค่นิมิพี่อ่างตัวนั่งนี่เราเว้ย ดูเลยที่ตัวเราจะเอามาดูแต่เราทำมาลูกบารูเอ็มยูว่าสิ่งเดิมเมสซิ่งบอลเลยทับยี่ว่ามาลูกถ้าเอาไปตัวเจ้าลูกมีมีลูกเลยโอ้บอกตัวข้าบินนี่รับเลยแม่มาลูกวิบีจีนไลน์ดีฮะแสดงสิ่งที่เราไม่ได้เนี่ยเกี่ยวกับสัมเดนเป็นสัญญาละลุงจงยี่ชินีเจ้าคิดว่าเราไม่ได้ป่าตัวละสิ่งของสิ่งเดียดนี้จะหูเจ้ายี่ไลน์ดีสั่งละยี่ตีเย่ด้วยข้าจงนี่รับว่ามุมีเนี่ยมาลูกได้เนี่ยบินเนี่ยดีดีกว่าบีส่วนนี่เลยวิบีจีน
ีราพิบาลีခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။